နဲ့စတင်ထားပေမဲ့ Excel ထဲမှာ formula တွေကကစံကြရဖြစ်လို့နေ lookup တွေကလည်းငါမျက်နှာကိုလာဖြတ်ရိုက်နေသလိုပဲ ref error ကငါမျက်နှာကိုလာဖြတ်ရိုက်နေသလိုပဲ software ကလည်းလေးလံလုံးလုံးငါလည်းမသိတော့တာ connect to server တဲ့ရှာရတာ3ရက်ငါအုံနောက်တွေကွဲထွက်တော့မယ်ဒါဟာ content ရဲ့ရေကန်ပဲ ပိုက်ဆံလာတောင်းသူတို့ကထင်နေတာအကောင့်နဲ့ဆိုတာပိုက်ဆံဆက်ရုပ်ပေါ့ပေါက်ချမရှိရင်ပေးလို့မရဘူးလို့ပြောလိုက်ရင်ငါကိုပဲလူဆိုးလို့ကြည့်နေကြတယ် white on နေကြတယ်စီမံသမားတွေကလည်းစာရင်းတွေကိုရှုပ်အောင်လုပ်နောက်ဆုံးကြတော့ငါပဲအမိုက်သိမ်းပေးရတဲ့လူသားကြရင်ကြောချမ်းနေစာရွက်တိုင်းမှာလက်မှတ်မှတ်ချက်တိုင်းမှာအပြေမလို့မရဘူးတစ်ချက်မှမလို့မရဘူးဒါပေမဲ့လူတွေကငါကိုစိတ်ရုပ်လို့ထင်နေတာလားဒါဟာ content ရဲ့ရေကန်ပဲ